Hello，大家好，အားလုံးပဲမင်္ဂလာပါဒီကားပြောလေးလာကြမယ်မှာပြန်လည်ကြိုဆိုပါရစေဒီနေ့တော့အပေါ်ကစကားမီနီစကားလုံးလေးနဲ့အောက်ကစကားဆက်ဝါကြလေးတွေကိုဘယ်လိုပြောလဲဆိုတာနားလည်လွယ်အောင်သိချလေးပြပြထားပါတယ်ဒါဆိုရင်ဗီဒီယိုလေးကိုလိုက်ပြီးတော့ကြည့်ကြည့်အောင်လေးပေက是的ဆိုတာပါလေဟုတ်တယ်ဟုတ်ကဲ့ပါဒီလိုလေးမှာတော့ပြောလိုက်မယ်ဆိုရင်是的နော်နောက်ဒါဆိုရင်တော့အောက်ကဝါကြလေးကိုကြည့်အောင်这是我做的这是我做的ဆိုတဲ့လေးပဲလေးကတော့ဒီဟာကဟုတ်တယ်ကျွန်တော်လုပ်တာပါဒီလိုလေးပြောလို့ရတယ်这是我做的ဒါဆိုရင်တော့ဒီပဲကဒီဟာကဟုတ်ပါတယ်ကျွန်တော်လုပ်တာပါဒီလိုစကားလုံးကိုရင်းကြည်ကြည်လေးပြောလို့ရတယ်ဟုတ်ပြီနော်是的ဆိုတာဟုတ်တယ်ဟုတ်ကဲ့နော်这是我做的ဒီပဲလေးကတော့ဒီဟာကတော့ကျွန်တော်လုပ်တာပါဟုတ်တယ်ကျွန်တော်လုပ်တာဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်နောက်တစ်ခါစာတစ်စောင်းလောက်ထပ်ပြီးတော့ကြည့်ကြည့်ရအောင်ခုနပြောခဲ့တာက是的ဟုတ်တယ်နော်ဒီခါကျတော့ဗာလဲ不是ဆိုတာမဟုတ်ပါဘူးနော်不是မဟုတ်ဘူး不是ကြတော့ဗာလဲမဟုတ်ဘူး是的ဟုတ်တယ်不是မဟုတ်ဘူး不တစ်လုံးပဲကွာသွားတယ်နော်ဒါဆိုရင်အောက်ကဝါစာလေးကိုကြည့်ကြည့်ရအောင်他不是我的朋友他不是我的朋友ဆိုရင်သူကကျွန်တော်ရဲ့တငယ်ချင်းမဟုတ်ပါဘူးเนาะ他不是我的朋友အဓိပ္ပာယ်လေးကတော့သူကတော့ကျွန်တော်ရဲ့တငယ်ချင်းမဟုတ်ပါဘူးဆိုတဲ့အဓိပ္ပာယ်လေးကိုနားလည်လည်အောင်ရှင်းပြထားတယ်เนาะပြန်ပြောကြည့်အောင်不是ဆိုတဲ့အဓိပ္ပာယ်ကဘာလဲမဟုတ်ဘူးဒါဆိုရင်အောက်ကဝါစာလေးက他ဆိုတာသူ不是မဟုတ်ဘူးသူမဟုတ်ဘူး我的ကျွန်တော်ရဲ့朋友တငယ်ချင်း他不是我的朋友နားလည်မယ်နော်ဟုတ်ပြီကြိုက်လိုက်ဒီကားလေးပဲလေးကပါလဲမင်းလေးရဲ့လေးပဲက好的ဆိုတာပါလဲကောင်းပြီကောင်းပါတယ်နော်好的ဆိုတာပါလဲကောင်းပြီကောင်းပါတယ်ဒါဆိုရင်အောက်ကဝါစာလေးကိုကြည့်ကြည့်မယ်好的那就我回家好的那就我回家了ဆိုတဲ့လေးပဲက好的ကောင်းပါပြီ那就我回家了ဒါဆိုရင်တော့ငါအိမ်ပြန်တော့မယ်နားလည်မယ်နော်နှာကျုဒါဆိုရင်ဝေါ်ကျွန်တော်ဝေးချဝေးဆိုတာပြန်တာကြားဆိုတာအိမ်နှာကျုဝဝေးချလဲဆိုတဲ့အိမ်ပဲကတော့ဒါဆိုရင်တော့ငါအိမ်ပြန်တော့မယ်ဟုတ်တဲ့ကောင်းပါပြီလုပ်ငန်းကိစ္စတွေလည်းပြီးသွားပြီဆိုရင်စကားပြောဆိုပြီးသွားပြီဆိုရင်ဟုတ်တဲ့ကောင်းပါပြီနှာကျုဝဝေးချလဲဒါဆိုရင်တော့ကျွန်တော်အိမ်ပြန်တော့မယ်နားလည်မယ်နော်ဟုတ်တဲ့ဆိုတဲ့အိမ်ပဲကကောင်းပါတယ်ကောင်းပြီ好的那就我回家了ကောင်းပါပြီဒါဆိုရင်ကျွန်တော်အိမ်ပြန်တော့မယ်ဟုတ်ပြီဒါဆိုရင်နောက်ထပ်ဝါစာတစ်ကြောင်းထပ်ပြီးကြည့်ကြည့်မယ်ခုနပြောခဲ့တာက好的เนาะကောင်းပါပြီကောင်းပါတယ်ဒီကကြတော့不好မကောင်းဘူးเนาะ不好မကောင်းဘူးဒါဆိုရင်အောက်ကဝါစာလေးကိုကြည့်ကြည့်အောင်这东西不好这东西不好ဆိုတဲ့အိဗယ်လေးကဒီပစ္စည်းကမကောင်းဘူး这ဆိုတဲ့အိဗယ်ကဒီเนาะဒီဟာလို့သုံးတယ်这东西ဆိုတာဗာလဲပစ္စည်း不好ကမကောင်းဘူး这东西不好ဆိုရင်တော့ဒီပစ္စည်းကမကောင်းဘူး sorry 这东西不好အဓိပ္ပာယ်လေးကတော့ဒီပစ္စည်းကမကောင်းဘူးเนาะ不好ဆိုတဲ့အဓိပ္ပာယ်ကမကောင်းဘူးဒါဆိုရင်ဝါကြလေးက这东西不好အဓိပ္ပာယ်ကဒီပစ္စည်းကမကောင်းဘူးနားလည်မယ်เนาะဟုတ်ပြီဒီခါအိဗယ်လေးကပါလဲရှီဝမ်မိနစ်အိဗယ်လေးကရှီဝမ်ဆိုတာပါလဲကြိုက်တယ်ဒါဆိုရင်ဒီကြိုက်တယ်ကိုမကြိုက်ဘူးလို့ပြန်ရင်ဘယ်လိုပြောလဲဆိုရင်ရှေ့ကပူလေးခံလိုက်နော်ပူခံလိုက်လို့ရှိရင်ရပြီပူရှီဝမ်ဒါဆိုရင်တော့မကြိုက်ဘူးရှီဝမ်ဆိုတာပါလဲကြိုက်သည်ပူရှီဝမ်မကြိုက်ဘူးဒါဆိုရင်အောက်ကဝါကြလေးကိုကြည့်ရအောင်မယ်我喜欢他我喜欢他ဆိုရင်တော့ကျွန်တော်သူမကိုကြိုက်တယ်ဒါဆိုရင်သူမကပြန်ရင်းလိုက်မယ်ဆိုရင်我不喜欢他ဆိုရင်တော့ကျွန်မသူ့ကိုမကြိုက်ဘူးเนาะလွယ်ကူတယ်เนาะနားလည်လွယ်မယ်ပြန်ကြည့်မယ်喜欢ဆိုတာကြိုက်တယ်不喜欢မကြိုက်ဘူးเนาะ我喜欢他ကျွန်တော်သူမကိုကြိုက်တယ်ဒါဆိုရင်သူမကပြန်ရင်းမယ်我不喜欢他ဆိုရင်လည်းကျွန်မကတော့သူ့ကိုမကြိုက်ဘူးဒီလိုလေးပြောလို့ရတယ်ဟုတ်ပြီเนาะကျွန်တော်ရဲ့ပေလေးကတော့ပညာဌာနပေလေးပဲဖြစ်ပါတယ်လိုက်ရန် follow share လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးပါ